Hi, Mingalawa, your thought these are knowledge and entertainment channel Machu Subare. Kinemaster, don't you go. I call it at a Kujin Lux Hojaku, Pio Piado on it. Genoru are a calm appointment at Dona, Tini, I got a calm point in here. Tini are intro lady PP.ကုန်တက်လေးတွေဖြစ်ဖြစ်လောက်တဲ့ခါမှာယူတုံးလို့ရတဲ့သူတို့လောက်ပီဇာဟာလေးတွေအဲ့ဟာလေးတွေကိုဒေါင်းလိုက်ရင်သူတို့ကစလုံးလေးတွေကတက်တက်လာတယ်ဒီအပေါ်တင်ထားတဲ့စတစ်ကာလေးတွေကတက်တက်လာတယ်တစ်ခုကြီးစီပြီးမှခွဲပြီးမှယူတုံးလို့ရတယ်ဒေါင်းလို့လည်းလွယ်တယ်နောက်ခံလေးတွေဖြစ်ဖြစ်ကြိုက်တာကိုပဲတက်တက်ယူတုံးလို့ရတယ်သူလောက်ထားတဲ့ပုံစံလေးတွေကပညာရေးနဲ့ပတ်သက်တာတွေပါတယ် business နဲ့ပတ်သက်တာတွေပါတယ်တစ်ခုချင်းယူတုံးလို့ရတယ်ကိုယ်ပိုင် create လုပ်မယ်ဆိုရင်တော့ thumbnail တွေတို့စလုံး design တွေတို့ဒီလို sticker တွေတို့တတ်တတ်မရှာဘဲနဲ့ဒီကယူလုံးရင်တော့လွယ်ကူတာပေါ့ search နဲ့ miss ရတဲ့ဟာအတူတူပါပဲဟိုကတော့တခုချင်းသူပြထားတာဒီကတော့လိုချင်တာကိုရှာယူတာဖန်တီးတဲ့ create ထဲမှာသွားမယ် new project ကိုရင်နှိပ်ပြီးတော့ create ကိုနှိပ်ဒီမှာ video file အချိုးစား ratio ရွေးတဲ့ဟာဖြစ်ပါတယ် screen လေးကိုဆက်တင်လိုက်ရင် menu နဲ့ရွေးရအောင် scroll bar လေးနှစ်ခုလည်းပါပါတယ်တောင်းလိုက်ကတောင်းလိုက်အချိုးစားဘလောက်လေးရလိုက်အချိုးစားဘလောက်သူပေးထားတဲ့ ready ပါတဲ့ဟာတွေအပြင်ရွေးလို့ရအောင်တစ်ခုရွေးလိုက်ပါဒီကောင်လေးကမီဒီယာတွေကဂယ်လာရီတွေကပုံတွေကိုစီတဲ့ဟာဖြစ်တယ်။မြားလေးကစောက်ထိုးဆိုရင်သူက update ပုံတွေကအရင်လာပြီးမှအတည့်ဆိုရင်တော့ပုံဟောင်းတွေကအရင်လာတယ်။ဒါလေးကပုံကိုရှိတယ်။အပေါ်ဆုံးဟာကဓာတ်ပုံတွေဗီဒီယိုကိုတွဲပြတယ်။အလေကောင်ကဟာကဓာတ်ပုံတက်တက်ပြတယ်။အောက်ဆုံးဟာကဗီဒီယိုကြီးပဲတက်တက်ပြပြီးတယ်။ခုဓာတ်ပုံဒီတန်ကိုပြထားတာဖြစ်ပါတယ်။အဲ့မှာဒါလေးကိုကြည့်လိုက်ရင်ပစ်ချာပဲပါတယ်ဗီဒီယိုမပါလာတော့ခုကဗီဒီယိုတွေကိုတက်တက်ပြပေးတာဖြစ်ပါတယ်ဒါလေးကိုပြန်စိုက်ကြည့်ပါနှမျိုးလုံးပြတဲ့နေရာကိုကျွန်တော်ပြန်ထားလိုက်ပြီဒီနေရာကဗီဒီယိုဖိုင်တွေဒေါင်းလာဖြစ်တယ်ဒီသူလုပ်ထားတဲ့ project ဗီဒီယိုဖိုင်တွေပေါ့ဒါနဲ့လည်းသုံးပါပေါ်ပါမယ်ကြပြီဘယ်ဘက်ကစက်တင်လေးရဲ့ကိုအရင်သွားကြည့်အောင် audio master volume ဆိုတာက audio ရဲ့မူရင်းအတန် project ကအတန်ကိုလည်းအဆုံးထိတင်ထားလို့ရတယ်ဒီ project ရဲ့အတန်ဒါတော့ project ကအတန်ဆိုရင်မူရင်း audio ထဲတော့အဆုံးထိတင်ထားရင်တော့နည်းနည်းကျဲမှာပေါ့ဒီထဲမှာ video ဖြစ်ဖြစ် audio ဖြစ်ဖြစ် fade out နဲ့ fade in ဆိုတာကတူတူလေးရည်ကြဲကြဲပြီးဝင်လာတဲ့အတန်ကိုပြောတာ fade out ဆိုတာတူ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 ပြီးမှတချင်းနေမှာဆုံးတော့တဲ့အတန်ကိုပြောတာဒီမှာ audio fade out ကိုတော့ဖွင့်ထားခဲ့ရမယ်ခါတလေတချို့ audio တဝက်ပဲဖြတ်သုံးတဲ့အခါရုပ်တရက်ကြီးပြတ်သွားတာဆိုရင်မကောင်းဘူးတူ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 ပြီးဆုံးတော့တဲ့ပုံစံလေးကောင်းတယ်ဘယ်နှစ်စက္ကန့်လောက်ကစပြီးတူမလဲဆိုတော့ယူရတာပါဘေးဘက်ကအမြောက်ကလေးကလားလေးကိုနှိပ်ပြီးထွက်လိုက်ပါမယ် content တစ်ခုကိုလှုပ်တော့အခါဒီတဲ့ဒီတဲ့ကသူအလိုလိုပေးထားတဲ့နောက်ခံဓာတ်ပုံတွေပါအဲ့ဒါတွေကိုတုံနေရတယ်ကိုခေလာတွေကကိုပုံကိုတုံနေရတယ်ရောင်လေးတစ်ခုတော့ရွေးလိုက်မြင်ဟိုကဘယ်တော့ဖြစ်ဖြစ်အဲ့ဒီ line တန်းလေးနေရာပါမလဲပေါ်ပါလေဓာတ်ပုံကောက်ပြီးပြီဆိုရင်မီဒီယာတွေကထွက်ပါမယ်ထွက်တဲ့နေ့နှစ်မျိုးရှိပါတယ်အပေါ်ကအမြောက်လက္ခဏာလေးကိုနှိပ်ရင်လည်းထွက်ပါတယ်ကိုကောက်ထားတဲ့ပုံလေးကိုဆက်လက်မှတ်လိုက်တာနဲ့အလိုလိုထွက်ပေးစားပါပုံလေးကတင်းနေတယ်ဒီတင်းကြလာရေကိုဝင်ရပါမယ်အပုံကိုဆွဲပြီးမှချဲ့မယ်ဒီညီမြချင်းလေးကိုဒီလိုလေးကလစ်လိုက်ရင်သူဗီဒီယိုအစကနေဒီဓာတ်ပုံအစကနေဒီဓာတ်ပုံအဆုံးထိခုလိုပဲစကရင်နဲ့အပြည့်တညီတည်းဖြစ်မှာပါမီဒီယာတွေကိုထပ်ဝင်ပြီးတော့ရောဗီဒီယိုတစ်ခုကောက်ပါမယ်မီဒီယာတွေရဲ့တစ်ဆင့်ကျွန်တော်တို့ကယ်လာရီမှာရှိတဲ့ဗီဒီယိုဖိုင်လေး
ုပြပေးမှာပါအဲ့ထက်မှကိုတို့ပြည့်မဲ့ဗီဒီယိုဖိုင်ကိုရွေးပြီးမှဆက်လက်မှတ်ပြီးကောက်ယူပါပါမယ်ဂီတာလေးကဒီတင်ဂီတာလေးကဗီဒီယိုဖိုင်ဒီ project ကိုစာနဲ့အဆုံးရွှေ့တဲ့ဟာဖြစ်ပါတယ်အပေါ်ဆုံးမှာပါတဲ့ previous ဆိုတာခုရောက်နေတဲ့ဟာရဲ့အရင်နေရာကိုရောက်ပြီးတော့ beginning ကအစာဆုံးကိုရောက်မယ် move to end ကအဆုံးကိုရောက်ပါမယ် video file ထည့်ပြီးပြီဆိုရင်တော့အဲ့ video file ရဲ့အတန်နဲ့ရုပ်ကိုခွဲထုတ်ပါမယ် track audio ဆိုတာလေးကိုထိလိုက်ပါအဲ့မှာအောက်မှာအတန်နဲ့ရုပ်နဲ့ကွဲသွားပါပြီရုပ်ကိုလိုချင်ရုပ်ကိုထားခဲ့ပြီးတော့အတန်ကိုဖြတ်ထုတ်ခြင်းအတန်ကို delete လိုက်ရပါမယ် net line အ net ခု video ထဲမှာပထမဆုံးပိုးနေတဲ့စာတန်းထိုးတဲ့အ net တွေကိုဖြတ်ထုတ်ဖြတ်ချင်တဲ့ဖိုင်ကိုဆက်လက်မှတ်ရပါမယ်ဖြတ်တဲ့ဟာ၄ခုရှိပါတယ်ကိုဖြတ်ချင်တဲ့ဖိုင်ကိုဆက်လက်မှတ်ပြီးမှကိုဖြတ်ချင်တဲ့နေရာကအမြင်ချောင်းလေးနေရာကိုထားပါမယ်ဖြတ်မယ်ဆိုရင်အဲမြင်ချောင်းလေးနေရာကပြတ်မှာဖြစ်ပါတယ်ဆက်လက်မှတ်လိုက်တာနဲ့ icon လေးတွေပေါ်လာပါမယ်ဖြတ်တဲ့ကကြီး icon လေးကိုတွားပါမယ်လက်ကဘယ်ဘက်ကဟာကိုဖြတ်ထုတ်ပြီး right ကညာဘက်ကဟာကိုဖြတ်ထုတ်တာဖြစ်ပါတယ်ခုဘယ်ဘက်ကဟာကိုဖြတ်ထုတ်လိုက်ပါပြီ pen and zoom ဆိုတဲ့ icon လေးတွေဝင်ရပါမယ်ဗီဒီယိုကိုကြည့်လိုက်ရင်သူတို့ရဲ့ logo တွေပေါ်နေတယ်အဲ့ဒါတွေကိုကျွန်တော်တို့ဖြောက်မယ်ဗျာစောစောကဓာတ်ပုံမှာအသုံးပြုခဲ့တယ်လို့ပဲ screen လေးကို zoom ဆွဲပြီးမှချဲ့ယူလိုက်မယ်ဗျာပြီးရင်ညီမချင်းလေးကိုအဆုံးထိဖြစ်ဖို့ရာအသုံးပြုခဲ့ရပါမယ်ဗီဒီယိုဖိုင်ကနောက်ဖက်မှာအရန်ရှည်နေတယ်နောက်ဖက်ကဟာကိုကျွန်တော်တို့ထပ်မံပြီးတော့ဖြတ်ထုတ်ပါမယ်နောက်ဖက်ဆိုတော့ညာဘက်ပေါ့ဗျာဖြတ်ချင်တဲ့နေရာလောက်ကဒီအမြင်ချောင်းလေးနေရာကိုထားပါမယ် train right ဆိုတာညာဘက်ကဟိုဖြတ်ထုတ်လိုက်တာဖြစ်ပါတယ်အခုဆိုရင်ညာဘက်ကမရှိတော့ပါဘူးကကြေးပုံလေးကိုဝင်လိုက်လို့ဖြတ်ထုတ်တဲ့ဟာ၄ခုမှာ split ဆိုတာကနှစ်ချမ်းခွဲတာဖြစ်ပြီး split in insert free frame ဆိုတာကအဲ့ဒီပုံသေးလေးဖြတ်ထုတ်တာဖြစ်ပါတယ်ကျွန်တော်နမူနာလုပ်ပြထားပါတယ်assembly လိုက်တဲ့အခါသူကရုပ်သေးလေးအလေကောင်းမှာဝင်သွားတာဝင်သွားတဲ့စတိုင်ဖြစ်ပါတယ်ကျွန်တော်အစမ်းလုပ်ပြတာဆိုတော့အားလုံးကို undo ပြန်လုပ်လိုက်မယ်ဘယ်ဘက်က undo icon လေးကိုနှိပ်ပြီးမှမူရင်းတိုင်း undo ပြန်လုပ်ပါပါတယ်ဒီမိုက်ပုံလေးက delete icon ဖြစ်ပါတယ်တကယ်လို့ဖြတ်လိုက်တဲ့ဗီဒီယိုဖိုင်ကတိုးသွားတယ်ဆိုပါစို့ဒီ file လေးကို slam map ပြီးမှဒီနောက်ကတွေဆွဲဆန်လို့ရပါတယ် split ဆိုတာကနှစ်ချမ်းဖြတ်တာပါနှစ်ချမ်းဖြတ်တာလေးလုပ်ပြပါမယ် move to beginning နဲ့ရှေ့ကိုတွားပါမယ် media ဘိုင်းကပြီးသွားပြီဆိုတော့ကျွန်တော်ဒီ cast လေးတွေပေါ့ဗျာတခန်းနဲ့တခန်းအကူမှာanimation လေးတွေနဲ့ကူတာပေါ့တပ်ပုံအချင်းချင်းဖြစ်ဖြစ်တပ်ပုံနဲ့ဗီဒီယိုဖြစ်ဖြစ်ကူတဲ့နေရာမှာ animation လေးနဲ့ကူတဲ့ဟာလေးတွေကိုအသုံးပြုပြပါမယ် file နဲ့ file အကူချာကအပေါက်လက္ခဏာလေးကိုနှိပ်လိုက်ရပါမယ်အဲ့ဒီမှာ animation လေးတွေပါပါတယ်ကြိုက်တဲ့ animation လေးကိုရွေးရပါမယ်ကျွန်တော်အစမ်းတစ်ခုရွေးပြပါမယ်မတူညီတဲ့ပုံရိပ်တစ်ခုနဲ့တစ်ခုကိုဒီလိုလေးနဲ့ကူပြောင်းသွားပါမယ်ဒီ animation လေးမျိုးပေါ့ဗျာဗီဒီယို file ရဲ့အောက်မှာပြထားတဲ့ဟာလေးက animation ရဲ့အနည်းအမြတ်ကိုစကန့်နဲ့ချိန်လို့ရပါတယ်။ဒီဘားလေးကိုဆွဲပြီးမှအနည်းကိုလိုချင်တော့အနည်းအမြတ်ကိုချိန်တဲ့ဟာလေးပါ။ animation ပြီးပြီဆိုတော့ဒီ file လေးကိုဆက်လက်မှတ်ပြီးမှဒီ file တွေရဲ့အသုံးပြုပုံကိုပြောပြပါမယ်။ဒီဟာလေးကတော့ minor ဆိုတော့မှန်လို့ပဲပြောင်းပြန်ပေါ်တာအထက်အောက်ပြောင်းပြန်လန်တာဖြစ်ပါလေ။ဒီအောက်ကဟာကတော့ rotate ဆိုတဲ့အတိုင်းလှည့်တာ downlight90 degree လှည့်တာ180 degree လှည့်တာပေါ့ဘယ်လှည့်ညာလဲပါပါတယ်ဒါပြီးရင် filter filter ဆိုတော့ကို animation ဖြစ်ဖြစ်ပြောင်းပြန်လန်တာဖြစ်ဖြစ်ထည့်တဲ့ဟာကိုအကုန်လုံးအသုံးပြုပါလားဆိုပြီးမှစစ်ထုတ်တဲ့ဟာဖြစ်ပါတယ် apply all လုပ်ပါလားပေါ့ဒါပြီးရင် adjustment ဆိုတော့ color adjustment ရှိပါတယ် color တွေဒီပုံဆိုရင်တော့ color တွေ video file ကိုလည်း adjustment လုပ်လို့ရပါတယ်ဒီtransition to brightness to ရောင်တောက်ပမှုတို့ဟိုပါလဲပြတ်သားမှုတို့ contrast ပြတ်သားမှုတို့ဘာလို့ချိန်နေတာဖြစ်ပါတယ်တချို့မှုံွားနေတဲ့ဟာဆိုရင်ခုလို contrast လေးနေနေတင်လိုက်ရင်ရောင်တောက်ပလာတာမျိုးတွေ့ရပါမယ် clip and graphics ဆိုတာတော့ဒီ
drawing ပေါ်မှာ graphic design လေးတွေထည့်တာဖြစ်ပါတယ်စာရိုက်တာဖြစ်ဖြစ်သူကလည်းဒီ file တစ်ပိုင်းပေါ့တကန့်နဲ့တကန့်ပေါ့ကတ်တကန့်နဲ့တကန့်ဂျာမာကတ်တစ်ခုနဲ့တစ်ခုဂျာမာအခန်းတစ်ခုနဲ့တစ်ခုဂျာမာတခန်းလုံးထည့်မလားတစ်ဝက်ပဲထည့်မလားဒီသူပြထားတဲ့ slab ဒါလေးကိုကြည့်ပြီးမှချိန်လို့ရပါတယ်ခုငညိုးပြထားတဲ့ slab ပါတာလောက်ပဲသူကဒီဇိုင်းကထည့်မှာပါ graphic ကထည့်မှာပါအဆုံးထိထည့်ရဲတာလေးကိုဆွဲပြီးမှအဆုံးထိလုပ်ရပါမယ်အခုမိုးပြပူပြီးဘောင်းလေးရည်စာလုံးလေးပေါ့ကိုရေးရေးချင်တဲ့စာလုံးလေးကိုရေးပြီးမှဆွဲထားတဲ့ graphic design လေးဖြစ်ပါတယ်ဒီနေရာကတွေစာရိုက်ထည့်လို့ရပါတယ်ကြိုက်မပြတော့ပါဘူးလိုက်တဲ့ဖြစ်ဖြစ်စာတန်းထိုးတာဖြစ်ဖြစ်ထိုးလို့ရတဲ့ graphic design တွေပေါ့ဗျာစာတန်းထိုးလို့ရတာကနှစ်နည်းရှိပါတယ်လေယာရဲရတွေတော့ထိုးလို့ရပါတယ်လေယာရဲရထိုးလို့ရတဲ့ဟာတော့ဆပ်တိုက်တွေထိုးရင်ကောင်းပါတယ်သူကလေယာရွှေ့လို့ရတယ်ဒီထဲကတော့သူပေးထားတဲ့ဒီဇိုင်းတွေကပြောင်းလို့မရဘူးစလုံးဖောင်းတော့ပြောင်းလို့ရတယ်သူပေးထားတဲ့လေယာနဲ့ဒီဇိုင်းတွေကပြောင်းလို့မရဘူးဒါကတော့စာတန်းထိုးရုံတက်တက် graphic design ထိုးရုံတက်တက်ကောင်းပါတယ်နမူနာလုတ်ပြထားပါတယ်ပေါင်းစည်းစာတန်းတို့နောက်က outro စာတန်းတို့ထိုးရင်တော့ကောင်းပါတယ်အဲ့ဒီမှာလည်းဒီဇိုင်းအစုံလေးမြောက်များစွာပါပါတယ် graphic design အစုံလေးမြောက်များစွာပါပါတယ် graphic design ပြီးပြီဆိုတော့သူ့အောက်ကဟာကဘဲဥပုံဘေးကအရောင်လေးတွေကိုမှောင်လိုက်တာအရေးလေးတွေထည့်လိုက်တာပဲဖြစ်ပါတယ်အဲ့ဒီတစ်ခုပဲတုံးလို့ရပါတယ်ထည့်ခြင်းဖွင့်ပြီးတော့မထည့်ခြင်းပိတ်ခဲ့ရပါမယ်ဒီကောင်ကတော့ audio ကိုတပြေးညီပုံပဲနဲ့အတန်လေယူလေသိန်းတိုးသွားလိုက်ကျဲသွားလိုက်ကိုဒီအဝိုင်းလေးတွေနဲ့မှတ်ပြီးမှဒီကောင်လေးနဲ့ဆွဲတင်လိုက်ဆွဲချလိုက်အတန်တိုးကျယ်ချိန်ရပါတယ်ဒီကောင်ကတော့ audio မဟုတ်ဘဲနဲ့အဲဒီ video မှာပါလာတဲ့အတန်ကို voice ချိန်ရပြောင်းလို့ရပါတယ်သူကလူတန်ကလေးတန်ဂျိုသားတန်အတန်မျိုးစုံနဲ့ voice ပြောင်းနေဟာလေးကဒီကောင်ကအတန် effect ပါဟိုရေချိုးခန်းတွေကအတန်မျိုးအတန်ဟိုအဖက်ထည့်တဲ့ဟာပါဆောင်းရည်ဒီရဲ့အတန်၊ရွေရည်ဒီရဲ့အတန်ပေါ့အတန်လေးတွေရဲ့အဖက်ကိုတုံးပြတဲ့အတန်အဖက်ပါဒီကောင်ကဗီဒီယိုရဲ့ speed ပါ slow motion လုပ်လို့ရတယ်နည်းနည်းလေးဗီဒီယိုသွတ်အောင်လုပ်လို့ရတယ်မြန်အောင်လုပ်လို့ရတယ်ဟိုမြန်လိုက်တဲ့အခါအချိန်ရမြန်ပြီးတော့ဗီဒီယိုကဗီဒီယိုရဲ့အလေအားကျုံတော့ပါမယ်အထဲမှာအပြည့်စုံတော့ပါပါတယ်ဒါပေမဲ့တအားသွတ်သွတ်လေးမြန်သွားတော့ရမဟုတ်ခွဲနဲ့အနည်းကိုလုတ်ပြလိုက်ပါမယ်ဗီဒီယိုဖိုင်လျာရှည်ပြီးတော့ဗီဒီယိုကဖြည်းဖြည်းချင်း slow motion နဲ့သွားပါလေ slow motion နဲ့အနည်းသွားနေတဲ့ပြကွက်မျိုးဖန်တီးတဲ့ icon မှာဒါပြီးရင်တော့ pass ကိုပြပါမယ်အသုံးပြုမဲ့အခန်းကိုဆလက်မှတ်ရပါမယ် pass ရာကတော့ကျွန်တော်နေထွက်တာကို pass လုတ်လိုက်ရင်နေဝင်သွားပြီးတော့နေဝင်တာကို bus လောက်လိုက်ရင်နေထွက်လာပါဗျာဒီခုလမ်းလျှောက်လာတာကို bus လောက်ပြပါမယ်သူကလမ်းလျှောက်လာရင်ရှေ့ကိုလျှောက်လာတယ်ဆိုရင်တကယ်လို့ bus လောက်လိုက်ရင်နောက်ပြန်ညီတော့ပါမယ်တစ်ပင်ပေါ်လေးဘာတွေကခုံချတာကိုပြောင်းပြန်လောက်လိုက်ရင်ခုံတက်တော့တာမျိုးဖြစ်ပါတယ်အဲ့လိုနေရာမျိုးတွေမှာဒီကောင်ကအသုံးကျပါတယ်ရေတကွင်းပေါ်ကရေတွေစီးကျလာတာမျိုးကို bus လောက်တဲ့အခါရေတကွင်းကဒီတွေကအပေါ်ပြန်တက်တော်တာမျိုးပါအခုဆိုရင်နောက်ပြန်ကြီးတွားနေတာကိုတွေ့ရပါတယ်အခုတခါလေယာ icon နဲ့ကိုပြန်တွားကြပါမယ်လေယာ icon နဲ့မှာပထမဆုံးတွေ့ရတာကတော့ media ပါအဲ့ media ကအဲ့လေယာ icon အောက်ကနောက်ခံ background ပေါ်မှာတစ်ခုခုတပ်ပုံဖြစ်ဖြစ် video ဖြစ်ဖြစ်ပြန်ပြီးတော့ထပ်လို့ရတာကထပ်လို့ရတဲ့ media ပါအခုကျွန်တော်အောက်ခံပေါ်မှာလေယာ icon လေယာနဲ့ပြန်ပြီးတော့ထပ်ပါမယ်ပုံကိုရင်ဖြတ်ပြန်ပါမယ်ဒီကောင်လေးက particle ရေပြင်ကြီးညှိတယ်ဟာပါဒီကောင်လေးကတော့အကြီးအသေးချဲ့တယ်ဟာပါလက်နဲ့ဆွဲချဲ့လို့ရပါတယ်လို့တလို့လေယာ icon အသုံးပြုပြီးရင်သူ့ရဲ့ setting ကဘယ်ဘက်ကအပြောက်လေးတုံးပြောက်ဖြစ်ပါတယ် duplicate ဆိုတာနှစ်ခုပွားတာပါအဲ့ဆလက်မှတ်ထားတဲ့ခုဝါလေးကိုနှစ်ခုပွားတာပါအောက်မှာနှစ်ခုဖြစ်လာတာကိုတွေ့ရပါတယ်နှစ်ခုတူနေတယ်ဆိုတော့တစ်ခုအောင်ပြောင်းလိုက်မယ်ဗျာ။ဟောအောင်ပြောင်းတော့တာကိုတွေ့ရပါပြီ။ copy ခုထတာဆိုတော့ duplicate copy ခုထတာဆိုတော့တစ်ထည့်ကြတယ်ဗျာ။အဲ့ဒါကိုနှစ်ထပ်ကွဲအောင်ဆွဲရွှေ့လိုက်မယ်။အောက်ကဟာ duplicate ရဲ့အောက်ကဟာ၄ခုကသူကအထက်အောက်ပြောင်းတာနဲ့အရှေ့နောက်ပြောင်းတာတွေဖြစ်ပါတယ်။အဲ့မှာလှုပ်ပြထားပါတယ်။
piali ya teka yau lek, awali ya awak yau lek. Di ni ama piala awam, berdua bawa ni mana, berdua awak ni mana suraga. Dah lenne lulu ya, buat kau ni berlulu ya le. Kau bawa tajen ya, awak tahu. Jangan haru kau lulu lenne lulu, menu lulu ya bar. Awak sunat kuga, jebi ni ne parti ke uma lekau uma piala cina ya, apa bar le? Lenne swabi ma lulu ya, buat mereka le jebi ni cina ka. มาดีใจในทะเลเนี่ยใช่ไหมมาแต่เอาสวยอยู่เนาะผู้พิมพ์มาสิ่งพิมพ์ไหนมาเนี่ยสั่นลูกยาสำหรับชั่วจันทร์คู่เพียรไหลบ่าวีเบบก็ไม่ปูนีอะไรบ่าวพิมพ์มาเพียรยาวมาเนี่ยทะเลไอคอนเลยวะดาบเขียนสับไตเดทูนี่เลียอะไรสับไตเดทูนี่อุปยาวมาเนี่ยตีสุดเลยฮาเลียดีตัวมาเนี่ยยี่จีเนี่ยสับไตเดลิวเชียวมาเนี่ยจันทร์วันเราจันทร์เนี่ย channel ni melu saya biar tabah ni saya biar ok biar apa ni selang jadi ya sosok polu ni lenet cuci cuci apa ni yang ini sura ni alih tu biar tua apa ni pound style ni yang biasa apa ni tahun yulu le ya apa ni dini alih ni tahun apa ni android style ni alih tu kuku jenar jual apa ni lucu ni pound style clip biar aman je leh ucap biar kau tampil ke apa ni yang tebal me, kalau sudah lego tiap apa me, yang juga biar le, macam itu cebi kompan biar apa me. Mai raro kompan dua selang hole, piham yang lalu ya apa re. Yang selang taupa raro, naga background te raro, bau te raro, lude icon ini apa re, jangan lalu biar apa re. Sharus run, naga seluruhnya naga jeibo ya. Takar leh seluruhnya pure ma pure pi ni dia kami uma naga jeibo ma tayi ram biasanya simpi barai. Daro jeiye poundan u sekren bi pure bahari pi barai. Kala bi tene screw bar pi barai. Seluruh day sound ni ya thado lenne cini lu ya barai. Seluruhnya jide u le lenne cini lu le ya barai. Lucinya ni ama luda lu sulu jawab eh, tapi kalau lenne cina saun ni dia tiye, apa yang kita tahu kali tu apa ma jibin itu cina tu le jawab eh, cara slow ni tu, di time out pun eh, animation ni pola eh, pengalaman boleh, in animation sura animation slow awal ma, animation ni yang tu sekarang ni cina habis jawab eh. Teh animation pih biru out animation soal selalu ni piak kedua le cuma teh animation pih bahre overall animation soal selalu tisi ni ni agak lab balu lusiani me animation pih bahre animation tau mewah sih bahre selalu animation le pih biru soal di dekat layar layar ini tau dem yup sih teh fx fko tau pih mah pih bahre fx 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 soal ga di Lucinya ni ya, wara, face, face nama itu siapa ni, nama itu apa ni, tukur ada plot tulis ni, wabi tukur ada ni ni, bawa bawa posan ni pa. Tapi yang liar liar ni, jenar background bawa, video bawa, video tertin ni, ni siapa ni? Di video bawa macam ni dek, video liar ni tuh se, ni ni posan siapa ni? Jenar juga movie dekuk simpiaran ni amu panu ma di bawah tu tumbuh tu sim kau mana simpi mana? Bawa video file ni tapu luar ni lucu ni ya soal ni pima thalu ya mana? Lucu ni lawli piaju luar ya mana? Liar ni terdi ni video ni naukan audio ni jenar audio istana piatu luar ya mana? Piatu pelai kami. Liar liar ibu yuri mungkin ajaran setik setikari bari bah tempi bah tahun bulu ya bah eh bawa tenai de liar video pialai de mana liar liar ibu video teni tv sura setikar teni le piawa me setikar publik tua apa me setikari ale animation bare setikari si telu pung te bare setikari le si bare Kutte lelai setikah ubah lauti posisinya le, posisinya diadik tu ye file itu, sebab ini posisinya diadik tahu.
general content panini yama miyazo at dung jare. Happy by it, is the carrier ready, beta ravi shibare. The dingy dalia or general oka. Lea pine needle, damp pine needle, miyareka, mamiyama zulu, a bow, me and chili in the happy by it. I think it dalio, maybe don't be untrucked here, mame. No be ye, the dingy dalia, lady yima babi medicoa. A saint like piarane. ဒီတော့ကိုလေးတင်ပြရတဲ့တင်ဂီတာလေးဖြစ်ပါတယ်။ဒါပြီးရင်ဒီပေပကဒီတင်ဂီတာလေးอ่ะဆိုရင်စကရင်ရှုပ်ရိုက်တဲ့တင်ဂီတာဖြစ်ပါတယ်။စကရင်ရှုပ်ရိုက်တဲ့ဟာ၃ခုရှိပါတယ်။ပေါ်ဆုံးဟာကက်ချာအရင်စစ်စရာတော့စကရင်ရှုပ်ကိုရိုက်ပြီးမှတော့သူကယ်လာရီထဲမှာတင်သွားပါမယ်ဒီ ခုတူတီယနောက်ခံမှာပေါ်တော့တဲ့ဟာလေးကိုရိုက်ပြပါမယ်ဒီကြားထဲမှာသူကဝင်လာပါမယ်ပုံသေးလေးစကရင်ရှော့လေးဝင်လာတာတွေ့ရပါတယ်အဆမ်ပလေးပြတဲ့အခါအောက်ကစကရင်ရှော့ကပုံသေးလေးလှုပ်မနေတာကိုတွေ့ရပါတယ်ရုပ်သေးဖရစ်ပုံပေါ့ရုပ်သေးထဲတဲ့နေရာမှာအတုံးကြပါတယ်ဖြတ်တဲ့နေရာတွေတွားပြီးမှလည်းထည့်လို့တော့ရပါတယ် လေးရပါမှာတင်းတဲ့စကရင်ရှော့ကိုတခါလုပ်ပြပါမယ်လေးရပါမှာစကရင်ရှော့လေးတခုတင်းနေတာတွေ့ရပါတယ်အောက်ကဘက်ဂရောင်းနဲ့တပုံစံနဲ့တပုံလေးတခုတွေ့နေတာပါအဲ့ဒီစကရင်ရှော့ဖြစ်ဗီဒီယိုဖိုင်ဖြစ်ဖြစ်ကျွန်တော်တို့အပေါ်တင်နေတာကိုဖြတ်တဲ့နီလေးခရော့စရာလေးနဲ့ဝင်ပြီးတော့ဒီမုတ်လေးကိုဖွင့်ပေးရပါတယ်ပြီးတော့ဒီဟာလေးနဲ့လူချင်းနဲ့ပုံစံကိုဖြတ်ယူပါပါမယ် ဒီစကရိုးပါလေးနဲ့အဲ့ဒီထင်ရှားပြတ်သားမှုချိန်ယူပါပါမယ်ကျွန်တော်လုပ်ချင်နေပါတယ်ပြီးရင်ဖြတ်လိုက်ပါမယ်ကျွန်တော်နောက်တစ်ခုတွားရအောင်ဒါက ကျွန်တော်တို့ဖုန်းတစ်ဖိုက်ထဲမှာရှိတဲ့MP3တွေအကုန်ပြပါမယ်။အယ်ဘမ်လိုက်ရှားရတယ်လို့ဆောင်းလိုက်လေရှားလို့ရပါတယ်။တစ်ချင်းများလို့တဲ့ခါအပေါ်တွေဆက်စပေါက်ကနေတစ်ချင်းနဲ့မျိုးရိုက်ရှားလိုက်ရင်လည်းရပါတယ်။ကျွန်တော်ကတော့ကျွန်တော် ဒါပြီးရင်ရိုးရိုးစတစ်ကထည့်နေကိုတွားပါမယ်စောစောကနေရာမှာပဲရှိပါတယ်အောက်ဆုံးမှာမလုံရှားတဲ့စတစ်ကလေးတွေပါပါတယ်ထည့်ထားတဲ့စတစ်ကလေးတွေမှာလှည့်ခြင်းရင်မိုင်းရာအန်ဒရူးတိတ်ကိုတွားရပါမယ် ဒီတင်ဂီတာလေးကတော့အစ်စတစ်ကကို effect မျိုးစုံလုပ်တဲ့ဟာလေးဖြစ်ပါတယ်အရာကိုဖြော့မလား တောက်မလားဝါဝါလေးလုပ်မလားပေါ့လေအရောင်ရွေးတဲ့ဟာပါပါတယ်သူ့ရဲ့အရောင်မှအဖြောတောက်အမိအဲ့ဒါလေးချိန်နေတာပါအဖတ်တစ်ခုစီတိုင်းမှာအဲ့စကရိုးပါလေးနဲ့လည်းထပ်ပြီးတော့ဖြော့လို့တောက်လို့ရပါတယ်ကျွန်တော်တို့သူ့ရဲ့အမြင့်ဆုံးကိုတင်ပြီးမှလုပ်ပြတာတော့ပါ ဒီအဖက်တွေကိုမတုံ့မနဲ့ဒီကောင်ကိုတုတ်ပြီးမှလည်းအမင်းဖြော်လို့ရပါတယ်ပြီးရင်ဟန်ရိုက်တင်းရေးတဲ့ဟာလေးကိုတွားပါမယ်ကျွန်တော်လက်နဲ့ရေးတာဖြစ်ဖြစ်စိုင်းထိုးတာဖြစ်ဖြစ်လက်ရေးမှုဖြစ်ဖြစ်လုပ်တဲ့ကာဒီဟာလေးကဟန်ရိုက်တင်းရေးတဲ့နည်းလေးပါရေးမဲ့ဟာရအရှောင်းကိုရွေးပါမယ်အောက်ကခဲပြတ်ဒီပါလက်နဲ့ပုတ်ဆွေးပြီးမှစာကိုရေးလို့ရပါတယ် ဖြတ်နီးခဲပြင်းနဲ့ဖြတ်နီးအရောင်ပြောင်းနီးဖြတ်တဲ့ပေါ်ပြရဲ့အထူပါးတွေကရွေးပြထားတာပါအနီရောင်ကိုတခါထပ်ပြီးတော့ပြောင်းပြပါမယ်ပြောင်းပြီးအမှန်ကြီးလေးကိုပေးပြီးမှကွန်ဖန်ပေးရပါမယ်အလုံးကိုမိုက်ပုံလေးနဲ့ဘေးဘက်ကမိုက်ပုံလေးနဲ့ဖြတ်လိုက်ပါပြီ
ဒီတကား MP3 မဟုတ်ဘဲနဲ့ mic ကတွေကျွန်တော်တို့ရဲ့အတန်ကိုဖမ်းနေနေလေပါ mic ကလေးကိုထိလိုက်ခြင်းကျွန်တော်တို့အတန်ဖမ်းတဲ့ step ဆိုတာလေးပေါ်လာပါမယ် step ဆိုတာလေးကိုထိပြီးဖမ်းလို့ရပါပြီခရမ်းရောင်ဖိုင်လေးပါဖွင့်မပြတော့ပါဘူးအဲ့တော့ MP3 ဖြစ်ဖြစ်အတန်ဖမ်းတဲ့ဘိုင်းဖြစ်ဖြစ် audio ကိုချိန်လို့ရပါလေဘယ်တန်ညာတန်နဲ့ volume လို့ဖြစ်ပါလေဒီ price changer ဆိုတာကတော့သူကအတန်တွေကိုကလေးတန်လူကြီးတန်ဂျိုသားတန်ပြောင်းနေဟာလေးပါဒီကောင်လေးက music တီမှာဆိုရင်ပေါ့လို့ jazz တို့ချွေးတဲ့ equalizer ပါဒီကောင်လေးကတော့အတန်ဖိုင်တွေကိုတိုးအခြေပေါ့ဒီနေရာမှာတိုးခြင်းနဲ့ဒီနေရာမှာချဲခြင်းနဲ့ဆိုပြီးမှအဲ့ဒီအဝိုင်းလေးနဲ့လိုက်ညှိပြီးမှတိုးလို့မှတ်ပြီးမှညှိလို့တိုးလို့ရတဲ့ဟာပါရှိပိုင်းမှာဗီဒီယိုကအတန်ပိုင်းကိုတခါပြောခဲ့ပါသေးတယ်။ကိုကကအတန်ကိုလူချင်းကဖြတ်ထုတ်တဲ့အတန် trim အတန်ဖြတ်တဲ့ဟာပါ။၃ခုပဲရှိပါတယ်။ဘေးဘက်ကဖြတ်ထုတ်တာညာဘက်ကဖြတ်ထုတ်တာနဲ့အလေကောင်းနဲ့ချန်ခွဲတာပါ။ဗီဒီယိုကိုစိတ်နီးပါဗီဒီယိုကိုစိတ်မယ်ဆိုရင်အပေါ်ကမြားလေးရတယ်။တော်ပြီမှစိတ်ရပါတယ်။ပစ္စည်းနေနေရော YouTube ရဲ့1080ပစ္စည်းကိုယူပါမယ်ဗီဒီယိုဖိုင်ရိတ်တွေကိုတော့30နဲ့24စီနီမှာဆိုတဲ့နှစ်ခုသုံးကြပါတယ် Audio quality ကိုတော့အဆုံးထိတင်ထားပါမယ်ဒီတကားတော့ကျွန်တော်တို့ Kinemaster အသုံးပြုနေတဲ့ဓာတ်ပုံတို့ဗီဒီယိုတို့ရိုက်နေရိုက်တဲ့ဟာပါဒီဟာလေးကိုတွားလိုက်ရင်ဘယ်ဘက်ကဗီဒီယိုဓာတ်ပုံယူပြီးမှရိုက်တယ်ဟာပါရိုက်မပြတော့ပါဘူးထွက်တဲ့ကပက်နေပြန်ပြန်ထွက်လို့ရပါမယ်သူကတော့တာမန်ဗီဒီယိုဖိုတိုရှော့လုပ်ငန်းတစ်ခုကတော့ကောင်းကောင်းမွန်မွန်လုပ်လို့ရပါပြီနောက်ဆက်တွဲအနေနဲ့ရုပ်ရှင်တွေမှာအသုံးပြုတဲ့ chroma key အသုံးပြုပုံလေးကိုဆက်လက်ပြီးပြောပြပါမယ် chroma key ဆိုတာအစိမ်းရောင် background နဲ့ရိုက်ထားတဲ့ဗီဒီယိုတွေကိုကျွန်တော်တို့နောက်ခံဖြောက်ပြီးမှဗီဒီယိုနှစ်ခုပေါင်းစပ်တာပါကျွန်တော်တို့အောက်ခံပေါ်မှာအစိမ်းရောင် chroma key တစ်ခုကိုယူလိုက်ပါမယ်အပေါ်တင်မဲ့ chroma key ကိုတော့သူက layer ကနေတွားပြီးမှယူရပါတယ်အလွယ်တကူထင်ရှားမယ်ဟာလေးယူရတာပေါ့ဒီ layer လေးကိုယူလိုက်ပါမယ်သူများရဲ့ chroma key ကိုယူတဲ့အခါသူတို့တင်ထားတဲ့အတွက်သူတို့ရဲ့ logo တွေပါပါတယ်အဲ့ဒါ၄ကိုကျွန်တော်တို့ဖြတ်ထုတ်ပါမယ်ဖြတ်ထုတ်ပြီးဆိုရင်ကျွန်တော်တို့လိုချင်တဲ့အနေထားလေးကိုပုံမှန်ဓာတ်ပုံညှိတယ်လို့ပဲဘေးရာလေးကိုဆွဲပြီးမှညှိရအောင်ညှိပြီးလို့စင်ပြေလောက်တဲ့အနေထားဖြစ်ရင်သူ့မူရင်းအပေါ်ကခရိုမာဗီဒီယိုကပါတဲ့အတန်ဖိုင်ကိုကျွန်တော်တို့ဖြတ်ထုတ်ပါမယ်အတန်ကိုထည့်သွင်းနေရတယ်ကျွန်တော်ကလိုင်းပေါ်မှာတင်ပါဆိုတော့ copy အတန်တွေက copyright မိတယ် copyright မိမှာဆိုလို့ဆိုရင်ကျွန်တော်တို့ chroma icon လေးတွေကိုဝင်လို့ရပါပြီဒီ chroma icon လေးကိုရှာပြီးဖွင့်ပြီးမှဘားလေးကိုဖွင့်လိုက်တာနဲ့အစိမ်းလေးကပျောက်သွားပါမယ်ဘားလေးနှစ်ပါးရှိတယ်အပေါ်ကဘားလေးကလေယာဉ်ကိုအယောင်တင်တာဖြစ်ပြီးဒုတိယဘားလေးကအောက်ကဘက်ဂရောင်းကိုအယောင်တင်တာဖြစ်တယ်တကယ်လို့အစိမ်းရောင်နေမပြောက်တဲ့အခါခုလို့အစိမ်းရောင်နေဖြစ်တဲ့အခါကျွန်တော်တို့သူပြန်ပြီးညှိရပါတယ်အစိမ်းရောင်နေနည်းနည်းကျန်းနေတဲ့အတွက်ကျွန်တော်တို့အဲ့ဒီအစိမ်းရောင်တွေကိုထပ်ဖြောက်ပါမယ်ဘက်ဂရောင်းကိုအယောင်တင်ပြီးမှဖြောက်ပါမယ်ခရိုမာကီးတွေကိုပြန်ဝင်ပါမယ်ခရိုမာကီးတဲ့ကိုရောက်တဲ့အခါအောက်ကလူပုံလေးနဲ့ဘာဘက်ဂရောင်းကိုဆွဲပြီးတင်လိုက်ပါအပေါ်ဟာကိုအလျှော်တင်လုပ်ပြီးမှအပေါ်ဟာကလေယာဖြစ်ပါလေလေယာကိုအလျှော်တင်လုပ်ပြီးမှအဲ့ဒီကူကလူတလူချိန်စားပြီးမှလုပ်ပါပါမယ်ခုဆိုရင်အတော်လေးအဆင်ပြေတော့ပါပြီ
show lai yin apo a sain ni pyan bi ma po la ba de da so yin tabo ti ya wu na le lau ba bi ku so yin chroma ki tong pyu bong li le ba win do ba bi a lo sin bi cha ba si sin bi me lu myo le ma de chano ye channel le ko like and subscribe လုပ်ပေးပါအောင်အားလုံးကိုကျေးဇူးတင်ပါတယ်